တော့ကျွန်တော်တို့ Git and GitHub ကိုမတွားခင်မှာဘာလို့ version control system အရေးကြီးလဲပေါ့နော်အဲ့တော့ version control system ဆိုတာစနစ်တစ်ခုပဲအဲ့စနစ်တစ်ခုကကျွန်တော်တို့ edit လုပ်ထားတယ်ကျွန်တော် create လုပ်ထားတဲ့ file တွေကိုဟိုအချိန်နဲ့တပြေးညီ track လုပ်ထားတာပေါ့နော်ကျွန်တော်တို့ဘာပဲ changes လုပ် track လုပ်ထားတယ်နောက်ပိုင်းမှာဟိုကျွန်တော်တို့အရင်ကဘာတွေ changes လုပ်ခဲ့လဲဒါမှမဟုတ်အရင်က version တွေကိုပြန်တွားခြင်းနေဆိုရင်လွယ်လွယ်ကူကူပြန်တွားလို့ရတယ်ပေါ့နော်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ version control တုံးတယ်version control ကဒီပုံစံအလုပ်လုပ်တယ်ဥပမာဆိုရမယ်ဆိုရင်ဒါစာချုပ်တစ်ခုကိုရေးကြည့်မယ်ဆိုရင်ပထမဆုံးစ create လုပ်မယ်ပေါ့နော်ဒီဥပမာထဲမှာဆိုရင် Bob ဆိုတဲ့လူတစ်ယောက်ကစပြီးတော့ contract ကိုစပြီး create လုပ်လိုက်တယ် version 1ဆိုပြီးတော့လုပ်ပြီးတော့မှသူက Alex ကိုပို့လိုက်တယ်သူရဲ့ manager ပဲဖြစ်ဖြစ် supervisor ပဲဖြစ်ဖြစ် Alex ကနေပြန်ကြည့်တယ်ပြန်ပြီးတော့ contract ကို edit ပြန်လုပ်တယ်အဲ့မှာ version နောက်တစ်ခုထွက်လာပြီးရင်အဲ့ Alex ကနေပြီးတော့သူလုပ်လိုက်ရတဲ့ version ကို John ပို့လိုက်တယ်ပို့လိုက်တဲ့အခါကျတော့ version 3ဖြစ်သွားတယ်ဒါကတကယ် real life မှာလည်းအဲ့တိုင်းပဲပေါ့နော်ဒါကျွန်တော်တို့ scientific paper တွေဒါမှမဟုတ် report တွေရေးဘူးတဲ့လူတွေဆိုရင်သိလိမ့်မယ်ဟိုအထူးသဖြင့်ဒီ team နဲ့အလုပ်လုပ်ရတဲ့အခါကျတော့ဟိုကိုယ့်ရဲ့ supervisor ရှိမယ် manager ရှိမယ်ပြီးရင် director level တွေရှိမယ်ပေါ့နော်ကိုကနေစပြီးတော့ document တစ်ခုကို create လုပ်လိုက်တယ်အဲ့ document တစ်ခုကိုထပ်တလဲလဲ revision changes တွေလုပ်တယ်လုပ်ပြီးတကလာမှာနောက်ဆုံး manager ဖြစ်ဖြစ် director CP ရောက်သွားလို့ဒီ version ကိုမကြိုက်ဘူးနောက်အရှိမ changes လုပ်ထားတဲ့ version ကိုပြန်ပြီးတော့ကြည့်ကျင်တယ်ဆိုရင်ဒါဘယ်လိုမျိုး changes ဖြစ်လာလဲဆိုတာ track လုပ်ထားဖို့ကတော်တော်ခက်တဲ့ကြောင့်မို့ကျွန်တော်တို့ version control system ဆိုပြီးတော့နောက်ပိုင်းပေါ်လာတယ်အထူးသဖြင့်ဘယ်မှာပို့ပြီးတော့ popular ဖြစ်လာလဲဆိုရင်ဒါ software developer ကုတ်တွေအထက်ကုတ်ပေါင်းကုတ် line ပေါင်းများစွာပေါ့နော်အကြာကြီးရေးပြီးတော့မှနောက်ဆုံးပြန်ပြီးတော့ revision လုပ်ရတဲ့အခါမှာပို့ပြီးလွယ်ကူအောင် version control system ကိုတုံးတယ်report လုပ်တဲ့နေရာမှာရောအကုန်လုံးပေါ့နော် sector တော်တော်များများမှာတုံးလို့ရတယ်ပေါ့အမျိုး process ကကျွန်တော်တို့ဒီ company ဖြစ်ဖြစ် organization မှာဖြစ်ဖြစ် NGO ဖြစ်ဖြစ်ဒီမှာတွေ့ရများတဲ့ပုံစံတွေပေါ့နော်များတော့အဖြစ်ဘယ်လိုလုပ်လဲဆိုကိုထဲမှာ version တွေအကုန်တင်ထားတယ်ကိုကပို့တဲ့ဟာကိုတင်ထားတယ် edit လုပ်တယ် comment တွေပေးထားတယ် feedback ပေးထားတဲ့ဟာတွေကိုလည်းကိုထဲမှာတင်ထားတယ်အဲ့လို file တွေဖောင်းပွားလာတာပေါ့နော်အဲ့လိုမျိုးဖောင်းပွားလာတဲ့အခါကျတော့ team work ကတားကြည့်တယ်ခုနပြောလို့ကုတ်တွေအများကြီးရေးရတဲ့အချိန်ကျတော့ဒီအကောင်တွေ revision လုပ်ရတာမလွယ်ကူဘူးပေါ့နော်ဒီ changes တွေကို track လုပ်ဖို့ကကျွန်တော်တို့ version control software အကူအညီနဲ့ကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြန်ပြီးတော့ changes တွေကိုလုပ်ချင်တယ်ဆိုရင်ပြန်တွားလို့ရတယ်အဲ့တော့ version control ဆိုတာနောက်ဆုံး central မှာဟို server တစ်ခုရှိရပေါ့နော်အဲ့မှာ version တွေအကုန်လုံးကိုဟိုအဲ့မှာစုထားတာဟုတ်ပြီဆိုရင်ကျွန်တော်တို့ version control မှာ2မျိုးရှိတယ်ပေါ့ပထမတစ်မျိုးက centralized version control နောက်ဒုတိယတစ်မျိုးကတော့ distributed version control နော်အဲ့တော့ဘာကွာလဲဆိုတော့ central server တစ်ခုရှိတယ်ဒီမှာပေါ့ကျွန်တော်တို့ laptop 3လုံးရှိတယ်PC 1 2နဲ့3ပေါ့နော်အဲ့ central server ကိုလာပြီးတော့ဟို PC 1ကအလုပ်လုပ်တဲ့ဟာတွေ central server မှာတင်ထားတယ်ပေါ့နော် PC 2ကလည်းအဲ့တိုင်းပဲလမ်းပြီးတော့ယူတယ်ပြီးရင် central server မှာတင်တယ်နောက် PC 3လည်းအလားတူပဲပေါ့အဲ့တော့ဒီ challenge ကဘာလဲဆိုတော့ central server down သွားတယ်ဆိုရင် PC 1 2 3ရော3ခုစလုံးကသူ့ကို access လုပ်လို့မရတော့ဘူးအဲ့အတွက်ကြောင့်မို့ centralized version control system ကအဲ့မှာအားနည်းချက်ရှိတယ်အဲ့ဒါကိုသူတို့ကပြန်ပြီးတော့ကောင်းအောင်ပြန်လုပ်ဖို့အတွက်စဉ်းစားတော့ distributed version control ဆိုတဲ့စနစ်တစ်ခုကိုပြန်တွေ့ရနော်အဲ့ distributed version control system မှာ central server တွေ final version ပေါ့နော် copy တွေအကုန်လုံးကို central server မှာလာစုထားတယ်ဒါပေမဲ့အလုပ်လုပ်တာ central server မှာမလုပ်ဘူးပေါ့နော်တက် repository မှာလုပ်တယ်ကို folder နဲ့ကိုအလုပ်လုပ်တယ်ပေါ့နော်အဲ့တော့ central server ကနေပြီးတော့ကို folder ထဲကိုရောက်လာတယ်အဲ့ကို folder ထဲကိုမှသူက working copy တွေပြန်ယူပြီးတော့မှအလုပ်လုပ်တယ် server down တဲ့အချိန်မှာတော့မှဒီကိုစီမှာ repository ရှိနေတဲ့တကြောင်အဲ့မှာအလုပ်လုပ်နေလို့ရတယ် server ပြန်တက်လာတဲ့ခါကျရင်ပြန်ပြီးတော့ commit လုပ်လိုက်အောင်ပေါ့နော်